ဒီနေ့ကတော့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 
အဲ့ဒီနေရာမှာနေရင်ကဲကြောက်စစ်လက်ရာတွေနဲ့ထွင်တူထားတဲ့ဗုဒ္ဓရုပ်ပွားတော်တွေကိုတစုတဝေးတွေ့မြင်နိုင်ပါတယ်။ရခိုင်ယူမတောင်တန်းနဲ့ထိဆက်နေပြီး AR မြစ်ထဲကထိုးထွက်နေတဲ့အဲ့ဒီနေရာကိုတော့အကောက်တောင်လို့ခေါ်ပါတယ်။ဒီကောက်တောင်မှာရှိနေတဲ့ကြောက်ကဘီရံမှာထွင်ထားတဲ့ကြောက်စစ်လက်ရာတွေကိုရှုမြင်ဖို့ဆိုရင်တော့ပြည်မျိုးတစ်ဖက်ကန်းထုံးပုံမျိုးကနေဆက်လေးစီးရပါမယ်တန်ငင်းမျိုးဘက်ကနေလာမယ်ဆိုရင်လေအခုလိုပဲဆက်လီစီးရင် AR မြစ်လေးကိုရှူရှာရင်းနဲ့တောင်ကဝင်ရံကချောက်ဆစ်လက်ရာတွေကိုတိတိတတ်တာထင်ထင်ရှားရှားတွေ့မြင်ရမှာပါဟိုရင်ကတော့ဒီကောက်တောင်ကိုရေဒနာပုံစတောင်လို့ခေါ်ပါတယ်ရေဒနာခုနှစ်ပါးတို့စုဝေးရအရက်ဖြစ်တဲ့အတွက်ရေဒနာပုံစတောင်လို့အမည်တင်ခဲ့ကြောင်းသိရပါတယ်ကုံးမောင်ခေနောက်ပိုင်းရောက်တော့မင်းနှုံးမင်းတရားကြီးကမြို့တော်ဝန်ဦးကောက်ရကိုရေနာပုံစတောင်ကြီးမှာအကောက်ယုံဖွင့်စီခဲ့ပါတယ်။အဲ့ဒီအကောက်ယုံဟာမြမပြည်အထက်ပိုင်းနဲ့အောက်ပိုင်းကိုကုန်ကူးနေတဲ့လေတမန်ကြီးတွေကိုအခွန်ခောက်ခံပြီးနေပြည်တော်ကိုဆက်သရပါတယ်။အဲ့ဒီလိုတောင်စုံအခြေမှာအခွန်ခောက်ခံတာကိုအစွဲပြူပြီးနောက်ပိုင်းမှာတော့အကောက်တောင်လို့အမည်တွင်လာခဲ့ပါတယ်။ဒီကောက်တောင်မှာရှိတဲ့နေရင်ကဲစင်းတူလက်ရာတွေကတော့ကုန်းမောင်ခင်းနဲ့ကုန်းမောင်ခင်းမတိုင်ခင်လက်ရာတွေအပြင်အင်းဝခေလက်ရာတချို့လည်းပါဝင်နေတယ်လို့သူတေသူတွေကခံမှန်းကြပါဗျ။မြစ်အတွင်းအစုံစံသွားလာနေတဲ့လေတွေဟာခဏတစ်ဖြုတ်နားကိုရာကလှေနဲ့ပါလာတဲ့ကြောက်စစ်ပညာရှင်တွေကဒီကြောက်ကပင်းရံကိုထင်ထူပြီးလောအားဌာနပြုခဲ့ကြတာဖြစ်တယ်လို့သိရပါဗျ။ဒီနေရာအကောက်ကောက်တဲ့အခွန်ဆောင်တဲ့အဲ့ခါမှာကုံတဲ့လေးတွေကတန်းစီရတယ်ခိုးတော့အဲ့နေရာဆရာတို့လည်းအရင်တော့ရောက်ဖူးတယ်ကျင်းကျင်းလေးမြေကျောင်းတော်တော်ကျင်းတယ်အခုတော့အရှိတ်ဖက်ချမ်းကမ်းပြူလို့ကမ်းပြူလို့ဟိုတော်တော်အရင်အထက်ကိုနှစ်ဆမကောက်ကျဲပါလားခိုးတော့တော့ကျင်းတယ်ဒီမြေကျင်းတဲ့နေရာမှာသူတို့အကောက်စကန်ဖွင့်ထားတာပေါ့နော်ဟိုလှည့်ပတ်ပြီးနောက်ကျောင်းပြန်လှည့်ပြေးလို့လည်းမလွယ်ဘူးပေါ့အဲ့တော့အဲ့ဒီမှာသူတို့အခွန်မဆောင်ခင်တန်းစီရတော့တန်းစီဆောင်ရင်ဒီကမ်းပေါ်တက်ပြီးတော့ဒါတူဦးဝါနဲ့စိတ်ကူးရပြီးဒီထုံကြောက်တောင်နေရင်မှဗုဒ္ဓရုပ်ပွားထုလိုက်တာနဲ့နောက်ပိုင်းမှာအကောက်ခွန်ဆောင်မှုတန်းစီရက်နေတဲ့အချိန်မှာတခြားလှေတွေရပါသဘောကျပြီးအတူယူပြီးအဲ့ဒီမှာထုကြတာတဲ့ဒီအကောက်တောင်ရဲ့ရင်ပြင်ပေါ်မှာတော့ရွှေမြင်တင်းလို့ဘွဲ့နာမည်ရှိတဲ့ဇေဒီတစုရှိပါတယ်ဒီဇေဒီနဲ့ပတ်သက်တဲ့သမိုင်းကောင်းကိုတော့အခုလိုယုံကြည်တတ်ဝင်ကြပါတယ်ဒီတောင်ကြီးပေါ်မှာတည်တည်မင်းကြီးကအုပ်ဆုံးပြီးတော့မင်းဆူဆံခဲ့တယ်။တည်တည်မင်းကြီးမင်းကြီးမှာအချင်းပြောရင်တော့သာသုံးပါရှိတယ်။မဟာပုံစရယ်၊သုဒ္ဓပုံစရယ်၊တန်ပုံစရယ်ဆိုပြီးတော့သုံးပါရှိတယ်။အဲဒီသုံးပါရှိတဲ့အထက်မှာအကြီးဆုံးသားကမဟာပုံစတောင်ကြီးဗျာမင်းကတည်တည်မင်းကြီးကိုဆက်သားတဲ့နာမည်နာမည်မြန်ကိုသားကြီးကိုပေးတယ်။ဓာတ်လုံးဓာတ်တော်လုံးကြီးနဲ့တဆူတယ်။သားသုံးကိုတဆူပြီ။အဲမှာဓာတ်တော်တဆူနဲ့အဲ့နာမည်မြန်နဲ့ရွှေတလေးတင်ပြီးတော့ဌာပနာခဲ့တဲ့အတွက်ရွှေမြင်းတင်လို့လေသူကာလဝေရတချို့ကရွှေမြင်းနဲ့ရွှေမြင်းနဲ့လို့ဒါအလတ်သုလာဘုံသာမင်းသားကတော့ဒီရွှေတွေကိုခေထလုံးနဲ့ကျင်နာတွေအပြစ်တင်ပြီးတော့ဌာပနာခဲ့တဲ့အတွက်တော့ရွှေရထားခင်ပေါ့အခုတော့ကျွန်တော်တို့မောင်စောကြီးတို့ရွှေမြင်းနဲ့ဖရားရဲ့မြောက်ဖက်နန်းနန်းရဲ့မြောက်ဖက်တို့တစ်ဖာလုံးတော့ပဲရှိပါတယ်အဲရွှေမြင်းနဲ့ဖရားရဲ့တောင်ပဲတစ်ဖာလုံးကတော့ညီငယ်ဆုံးတန်ဖိုးဆောင်နေတာလေအဲ့လိုသူဓာတ်တော်သူနဲ့လက်ရထားနဲ့ရွှေတဲ့ရေနာတွေကိုတင်းပြီးတော့အပြစ်ဌာပနာခဲ့တဲ့အတွက်သူကတော့ရွှေလက်တဲ့ဖရာပေါ့အခုတော့နောင်တော်လေးရှိတယ်ဒါပေမဲ့အခုလက်ရှိမှာတော့ညီတော်နှစ်ပါးရဲ့စီဒီနှစ်စုကမတူတော်တိုက်တူးသမားတွေရဲ့လက်ချက်နဲ့ပြက်စီးယိုယွင်းနေပါပြီထားကြောင့်မို့ကြံရှိနေသေးတဲ့ရွှေမြင်းနေစီတော်ကိုတော့ခေအဆက်ဆက်ထိမ့်သိမ့်ပြုပြင်းဆောက်ရှောက်ခဲ့ကြတယ်လို့သိရပါဗျ
ရှင်မြင်းနေဖျားရဲ့မြောက်ဖက်တစ်ဖာလုံးလောက်ဝင်စင်မှာလူတချို့စိတ်ဝင်စားတဲ့အရာတစ်ခုလည်းရှိပါတယ်မြမဆူရိုးစကားတွေကဘနဖူးတိုက်တူဆိုတဲ့စကားလေးကိုကြားပူကြမယ်ထင်ပါတယ်တိုက်တူးတယ်ဆိုတဲ့အကြောင်းအရာကိုတချို့တွေကယုံနှင်းပုံမြင်လို့သတ်မှတ်ကြပေမဲ့တချို့ကတော့တကယ့်အဖြစ်ပြက်လို့ယုံကြည်ကြသူတွေလည်းရှိပါတယ်အခုမြင်တွေ့နေရတာကတော့မင်းနှုံးမင်းလက်ထက်တုန်းကတိုက်စရာကြီးဥပွားတို့တူးခဲ့တဲ့တိုက်တွင်းနေရလို့ဒီရက်ဒီဒေသကယုံကြည်သက်ဝင်ကြသလိုဒီအောက်တောင်ကိုရောက်လာတဲ့လူတွေကလည်းစိတ်ဝင်တစားလေ့လာကြတဲ့နေရာတစ်ခုပါไคงูก็อุปวาไตဆိုတာကလည်းတိတိပင်္ဂလိုဘင်းကြီးပေါ့เนาะဒီမှာသာသနာပြုခဲ့တဲ့တိတိမင်္ဂလာဘင်းကြီးကိုတရားမင်းကမနှောမနှေးရမနှောမနှေးရပြတယ်များကိုဆက်သတဲ့အခါမှာအဲတိုက်စာရေးရနေပြီးတော့မှာမင်းတို့မင်းကြီးတဲ့ခါမှာအဲတိုက်စာရေးဥပဝါကိုသူကသွားပြီးတော့မင်းသူတပြည့်လက်သားတွေနဲ့စုံနေစာနဲ့သွားတူကြီးဆိုပြီးတော့သူကအမိန်တော်ပေးတဲ့ခါမှာတိုက်စာရေးဥပဝါကြီးကိုသုံးတပြည့်လက်သားအစုံနေနဲ့နောက်လိုက်နောက်ပါတယ်သုံးနှစ်သုံးမူလာပြီးတော့ဒီမှာတူပါတယ်တူတဲ့တွေ့သူကအဲ့မှာတူးတဲ့ခါမှာကျွန်တော်တို့ဒီတိုက်တွင်းကြီးဟာပေါ့နော်ခုလောက်ထိခုတော်မှာ12000လောက်ရှိပါတယ်ရခိုင်ရှိတဲ့လူကြီးတွေကတော့အချီတလုံးအောင်ချလို့ရတယ်ရခိုင်လင်းကားဆန်တွေကတော့မှာပြတော့ KO က15000 16000 18000ဝါတော့ထိုးကြည့်တာပေါ့ဝါတရှိထိုးကြည့်တာမမီဘူးပေါ့တော့မရပါဘူးအာယူရမရတော့မသိဘူးပေါ့နော်ဒီတွင်းကြီးကရေတွေထွက်လာတယ်ပေါ့ဒီကောက်တောင်ရဲ့သမိုင်းကြောင်းအရာအကောက်တောင်စွန်းနဲ့ကြီးတောင်တို့မှာနတ်ပူဆောင်မှုတွေလည်းတွေ့ရပါတယ်ဒီဒီပင်လုံးမင်းရဲ့ရောင်းနှန်းတာမိဖုရားကြီးကမွေးတဲ့သားတော်သမီးတော်နှစ်ပါးပေါ့သူကဒီတီတီပင်လုံးမင်းကိုပုံကံပဲအကြံပြုတယ်ပေါ့အဲအချိန်မှာတီတီပင်လုံးမင်းကြီးကသူ့သားနဲ့သမီးကိုပုံကံနဲ့အေးအေးကိုဆိုပြီးတော့သူတို့ကိုဂရီဘာအိတ်နဲ့ထုတ်ပြီးတော့မြေတဲ့မျောတတ်စီဆိုတဲ့အမိန်ကိုပေးလိုက်တယ်အဲအချိန်မှာသူတို့ကလည်းဘယ်လိုလဲဆိုတော့ဟိုဒီဘင်းရဲ့သားတွေသမီးတွေဆိုတော့တခါတည်းအယူမတော့နှစ်သိန်းနေဖြစ်ပြီးတော့ကြောင်မတခါတဲ့ဘင်းကိုလာပြီးတော့အပိုင်းသားတောင်းရတော့အဲချိန်မှာပဲဘင်းကလည်းတိတိပင်လုံးမင်းကလည်းတားတော့သမီးတော်တွေကိုသူကအပိုင်းသားပေးတယ်ပေါ့ဒီအောက်တောင်သခင်ကြီးကိုဒီဘက်မှာထားတယ်ကြီးတောင်သခင်မလေးကိုသူကဟိုးဟိုးဘက်မှာထားတယ်ဟိုဘက်မှာကြီးတောင်လို့ခေါ်တယ်အဲကြီးတောင်ဟိုတော့တော့ကြီးတောင်လို့ခေါ်တယ်ခုကျတော့ကြီးတောင်လို့ခေါ်တယ်ဒီလိုတဏှာကြီးစင်စင်သမိုင်းဆက်လန်းတွေရှိရဲ့အခြားအရာတွေလည်းဒီအောက်တောင်မှာရှိပါသေးတယ်ဒါလေးကတဘာဝအကြောက်စစ်ကြောက်ဖာအဲရွှေလောင်းတော့ရွှေဖာပေါ့ဒါလေးကြောပြင်းကိုရေလောင်းတို့ရေလောင်းအေးမြတာတို့အဲကိုယ့်ရဲ့မိသားစုလေးအေးအေးချမ်းချမ်းနေနိုင်အေးတယ်ပေါ့အဲအားညွှဲတုံးညွှဲတာစီတဲပြီးရဆင်းမြင်းနေစီတဲပြီးရဒါတွေဖြစ်ပေါ်လာတယ်အဲဘောက်လို့ဆိုတော့အောက်မှာငကားတက်လာတဲ့လမ်းကြောင်းရှိတယ်လေဒီငကားချင်းတုံးညွှဲတယ်အဲ့လူတွေနဲ့မကောက်ဘူးဒီငကားပါဖျားတက်ပြီလေဘောရှိတယ်ဟောတော့အရင်တော့ဟာဒီငကားတွေတက်လာတာကိုမြင်မှုကြတယ်ဒါအခုချိန်မှာလူတွေရောက်ပေါများလာတော့ဒါတွေငကားတွေကထောက်ပွယ်ထားတဲ့သဘောအဲကြောင့်ဒီတောင်းလာဆရာတော်တွေကငကားတွေအိမ်မက်မက်တဲ့အတွက်ဆရာလေးကိုထုလုပ်ပြီးပို့ခဲ့တာဒီငကားတွေဆရာလေးပြီးတော့ဒီကောက်တောင်ကိုရောက်သူတိုင်းသွားရောက်လည်ပတ်တဲ့နေရာလေးတစ်ခုရှိပါတယ်။ဒါကတော့ဂျုံဂျုံကျရေတံခွန်ပါ။ဒီရေတံခွန်ဟာအေရီနဲ့ပဲခူးတိုင်းဒေသကြီးကိုခြားထားတဲ့ချောင်းနေရာမှာတည်ရှိပြီးခတင်ကြီးပုံစံမျိုးဖြစ်နေရကြောင်းသူကိုခတင်ကြီးရေတံခွန်လို့လည်းခေါ်ပါသေးတယ်။အကောက်တောင်ရဲ့ဖျားပွဲတော်လာဖြစ်တဲ့ဝါဆိုလာပြည်နေတွေမှာတော့ရေတွေပြည့်ရှည်နေတဲ့ဒီရေတကွန်ကြီးကလူစီကားပါတယ်။မျိုးရင်းဆိုလို့ရှိရင်ဒီမှာရေတွေရှမ်းပြီးတော့နော်မဖျားဖျားနဲ့စစ်ကြနေပြီးတော့ရန်ကိုစီပါတယ်။တော်တော်လှပါတယ်။ဖျားပူပူတိုင်းရှင်မင်းရဲ့ကောက်တောင်ဖျားကိုပူပူတိုင်းနဲ့အလဲလိုင်းလာနဲ့လူငယ်လူကြီးပေါ့နော်။ဝါဆိုလာပြည်နေဆိုလို့ရှိရင်တော်တော်များစီကြပါတယ်။နည်းနည်းရက်ကလည်းလူတွေလည်းအော်လို့လာကြပါတယ်။အောက်ကနေပါရတယ်ဘယ်လိုလဲ။ဟိုကကြောက်စိတ်ဒီရေတံခွန်ကြီးစီသွားတဲ့လမ်းမှာရသေးအသွင်နဲ့ထုလုပ်ထားတဲ့ပြင်ဆောင်ဝကီ၅ဦးနဲ့ဖျားဆင်းတူတော်ကိုလည်းပုံစံတစ်မျိုးနဲ့တွေ့မြင်ရမှာပါဖျားဘူးနဲ့လာရောက်လေ့လာသူတွေအဆင်ပြေစေရေးအတွက်
ဒီကောက်တောင်ပေါ်မှာနေထိုင်စရာနဲ့တက်တက်လို့ထမင်းဟင်းရာတွေကိုစီစဉ်ပေးနေတဲ့ဥပညာဒီပါဆိုတဲ့ဆရာတော်တစ်ပါးလည်းရှိပါတယ်ဆရာတော်ကဒီကောက်တောင်မှာတရားရည်သားတွေဖွင့်လှစ်ပြီးသာသနာပြုလုပ်ငန်းတွေကိုဆောင်ရွက်နေတာပါဦးစင်းသာသနာပြုခဲ့တာလွန်ခဲ့တဲ့28လောက်ပါဘုရားဆရာတော်နဲ့3နှစ်လောက်တွေ့ပြီးတော့သူကလူထွက်သွားတယ်ဘုရားတော်အဲ့ရှင်ကစားပြီးဥစဉ်ဝါကြောင်းနေတဲ့စားပြီးဒီတော်ဆူရတာလမ်းနေလည်းပဲဥစဉ်ဖောက်ဒီတန်းနေလည်းပဲဖောက်ရတာဒီလမ်းနေဒီရွက်ကလမ်းဟိုဘက်ကလမ်းပေါ့ဗျာကျောင်းနေဇေယဘုရားကျောင်းကံဇေယဆိုတော့ဥစဉ်လမ်းမှာစီစီပေါ့ဥစဉ်သာဆက်တိဆောက်တဲ့ဘာသာမျိုးဖြစ်ပါလေအဲဒီကျွေးမှုဝင်းမှုတော့ဥစဉ်ကတက်ကုန်ဘုံပြေးနိုင်တယ်မဟုတ်ဘူးသက်လေးနိုင်ကျွန်မကြည့်ပါတယ်တက်ခူလို့ရပါတယ်ရေချိုးလို့ရပါတယ်အင်္ဒါကမပွေးရပါဘူးဆုံးအဲ့ဥစဉ်တက်ဘုံပြေးဗုဒ္ဓရုပ်ပွားတစ်ထောင်အကောက်တောင်လို့ရှိအဆိုတွေရာအများအပြားတည်ရှိနေတဲ့ဒီစင်းလူတော်တွေကိုလာပြည်နေတိုင်းစံတတင်းချက်စွန်းကိုကြီးစွန်းတစွန်းနဲ့ကတ်လူတဲ့အခါမှာစွန်းတာကုန်ပြီးရုပ်ပွားတော်တွေကြန့်ရှိနေခဲ့တယ်လို့ဆိုကြပါတယ်ခုချိန်မှာတော့ဒီရုပ်ပွားတော်တွေဟာကြီးရဲ့ကြီးတိုက်စားတာတွေမြင်းငလင်တို့လိုတဘာဝဘေးအန္တရာယ်တွေကြောင့်ပြမကူနီယံတွေပြိုကျပျက်စီးပြီးရေမှာခခဲ့တဲ့အတွက်စင်းနုတော်390သာကျန်ရှိတော့တာပါတခြားဒီဥရုနေတံမိုးတံကြောင့်ပျက်စီးတာမျိုးမဖြစ်စေချင်ဘူးအဲ့တော့ဒီဟာကိုထိမ့်သိမ့်ဖို့ဟာတစ်ကတော့ရှောင်းသူရနာဌာနအနေနဲ့ဒါထိမ့်သိမ့်ဆောက်ရှောက်ပေးနိုင်ဖို့လိုပါတယ်နှစ်ကတော့ကျွန်တော်တို့ဟိုရေဘော့ဒေသခံတွေရောပို့မြန်မာနိုင်ငံတွင်ကအလှူရှင်တွေရောပေါ့နော်တရားတွေထင်းထင်းဆော့ဆော့ဖို့ရံပုံငွေလိုအပ်တာပေါ့အလှူရှင်တွေများများနဲ့မြန်မြန်ပို့ရင်တော့မြန်မြန်နဲ့မြန်မြန်ထင်းထင်းဆော့ဆော့ပေးနိုင်မှာပါဒီကောက်တောင်ဟာတောင်ကြီးကနေအမြင့်ပေတစ်ထောင်မှတည်ရှိပြီးတိုက်စုံဓာတ်စုံနတ်စုံတွေလည်းပေါ်တယ်လို့ယူဆကြတဲ့အပြင်ရှေးလက်ရာဗုဒ္ဓရုပ်ပွားတော်တွေရဲ့မုဒ္ဒရာအမျိုးမျိုးနဲ့ကြောက်စက်လက်ရာတွေဟာလည်းကြောက်ကပေရံမှာထူးခြားနေတာကြောင့်ပြည်တွင်းဧည့်သည်တွေသာမကပြည်ပဧည့်သည်တွေပါလာရောက်လည်လာကြတဲ့နေရာတစ်ခုလည်းဖြစ်ပါတယ်ဒါကြောင့်မို့ကျမတို့မြန်မာနိုင်ငံရဲ့အလှတရားတွေထဲမှာပါဝင်နေတဲ့သမိုင်းတန်ဖိုးလည်းရှိဗုဒ္ဓဘာသာယဉ်ကျေးမှုရဲ့ပြရုပ်အဖြစ်လည်းတည်ရှိနေတယ်ဒီကောက်တောင်ရဲ့ကောက်ချောင်းအလှလေးကိုတင်ဆက်ပေးလိုက်ရပါတယ်ရှင်